ယခုဆက်လက်ပြီးတည်ဆို့ဖို့အလဲကြတဲ့ဒေသရှင်များကတော့အန်ကိုင်ရာနဲ့ကိုအယ်လွန်းဝါဖြစ်ပါတယ်မင်္ဂလာပါမင်္ဂလာပါမောင်နှမနှစ်ယောက်လုံးချောချောလတ်လတ်တွေတွေ့ရတဲ့ဖျားကျေးဇူးတော်ချီးမွမ်းပါတယ်ဆရာလည်းချောပါတယ်ဒီလိုပဲပြောကြပါတယ်ကျွန်တော်ဒီတဲ့တင်ကအဟောင်းပါကျွန်တော်ကြားနေကြပါဖျားသခင်ကျေးဇူးတော်ချီးမွမ်းတယ်လို့ဒီတချင်းလေးရဲ့ခေါင်းစဉ်ကထူးခြားပါတယ်စားလို့အတိတ်ပဲရပါတယ်ဒီတချင်းလေးနဲ့ပတ်သက်လို့ကျွန်တော်တို့ကြားနာဖို့ကြည့်ရှုနေတဲ့ပရိသတ်ကိုဝေမျှပေးဖို့မေတ္တာရပ်ခံပါတယ်ကဲဒီတချင်းလေးနဲ့ပေါ့နော်တမချန်းစာကိုဖတ်ပါမှတ်ပါပြီးတော့ကိုယ်တိုင်လိုက်နာကျင့်သုံးပါဒီတချင်းလေးနဲ့တိုက်တွန်းချင်ပါတယ်ကျွန်တော်တို့ဒီလောကထဲမှာနေနေတဲ့လူသားတွေအားလုံးနဲ့မှာစိတ်ဓာတ်ကောင်းတဲ့လူတွေရှိသလိုစိတ်ဓာတ်မကောင်းတဲ့လူတွေရှိတယ်အဲတိတိတသာထင်ရှားတဲ့လူတွေရှိသလိုတချို့ကလည်းမသိမသားနေနေပဲကိုယ်စိတ်ထဲမှာပဲအဲ့လိုမျိုးထားထားတဲ့လူတွေရှိတာပေါ့နော်ဆိုတော့အဲ့လိုမျိုးမဖြစ်အောင်အတိတ်ပြန်နဲ့ရှင်ပြီးတော့မှာကျွန်တော်တို့ရဲ့ဒီတမချန်းစာအားလုံးကိုဖတ်ရှုခြင်းအပြင်ကျွန်တော်တို့ဒီလက်တွေ့ဘဝမှာအသက်ဆက်ရှင်သန်နေထိုင်ဖို့အတွက်ဒီသချင်းလေးကိုကျွန်တော်တို့ကဆုထားတာဖြစ်ပါတယ်ကျွန်တော်တို့ယုံကြည်သူအားလုံးဟာလူတိုင်းကကျွန်တော်တို့ကိုကြည်နေတယ်ကျွန်တော်တို့ဖတ်ရှုလေ့လာနေတဲ့ကျွန်တော်တို့ယုံကြည်သူများဟာခရစ်တော်ရဲ့စာပဲဖြစ်ပါတယ်ဆိုတာလေးကိုလည်းကျွန်တော်တို့အမှတ်ရကြဖို့ဖြစ်ပါတယ်ဂုဏ်တော်ချီးမွမ်းနဲ့ကျွန်တော်အတူတူကနားဆင်ကြပါစို့ทีมีเลยจะมาจนเซนทีนี้มาจะได้เหมียวก็ต้องซัมบาไม่จะเสียดายเลยไม่มีบาเต็มประตูเลยเฮ้ยจนจะเลื่อยเลยช่างจนมาอยู่ก็เสียดายเลยก็ว่าซัมบาสวยๆไม่สวยมาทําให้โดดด้วยบาลูกได้ปะเตซาชาจนด้วยช่องจนมายูแมนสิทธิ์เดลีรีเบเบทาวันนั้นในตะลิงกองนี้ก็เพียงเวบาตะเกียบยาอยู่ในสาThank you.
ုဆက်လက်ပြီးချီးမွမ်းခြင်းတက်တဲ့